ကိုပစ္စည်းတစ်ခုကဘာလို့အရန်ကိုအောင်မြင်သွားတာလဲဆိုတာမျိုးတွေးဦးကြလားတချို့ဟာတွေကလူတိုင်းထိတဲ့နာမည်တစ်ခုဖြစ်သွားချိန်မှာတခြားဟာတွေကြတော့ဘာလို့တဖြည်းဖြည်းပျောက်ကွယ်သွားရတာလဲဒီနေ့မှာတော့အောင်မြင်နေတဲ့ brand ရဲ့နောက်ွယ်ကအဓိကကြတဲ့ marketing နည်းလမ်းတွေအကြောင်းကိုတစ်ချက်လေ့လာကြည့်ကြအောင်ဒီလိုတွေတွေးကြည့်အောင်ကဘာပေါ်မှာတကယ်ကိုကောင်းမွန်တဲ့စိတ်ကူးတွေအန်တော်စရာကောင်းတဲ့ product တွေအများကြီးပေါ်ထွက်ခဲ့မှုတယ်ဒါပေမဲ့အများစုကဘာလို့တဖြည်းဖြည်းနဲ့မင်းမင်ဖြောက်ကွယ်သွားတာလဲဟုတ်တယ်သူတို့မကောင်းလို့မဟုတ်ဘူးအဓိကသူတို့ကိုတကယ်လွမ်းနေတဲ့လူစီကိုရောက်မသွားလို့ပဲဆိုတော့ကိုယ့်ရဲ့စိတ်ကူးကောင်းတွေအဲ့ဒီလိုအဖြစ်မခံအောင်ဘယ်လိုလုပ်ကြမလဲဒါကအရေးကြီးတဲ့မိခုံးပဲကဲဒီကြီးအတွက်ကျွန်တော်တို့ရဲ့လမ်းညွန်ကတော့ဒီလက်တွေ့ကျ marketing စာအုပ်ပါပဲဒီစာအုပ်ထဲကနေဘယ်လိုစိတ်ကူးကိုမဆိုအောင်မြင်တဲ့ဇလန်တစ်ပုတ်ဖြစ်ပြောင်းလဲပေးနိုင်မယ်အဓိကကျတဲ့ new view ဟာတွေကိုထုတ်နှုတ်သွားမှာပါဒါကို marketing ပင်သားရဲ့ကိုကျွမ်းကျင်ပိုင်နိုင်ဖို့ကိုယ်ပိုင်ရတနာမြေပုံတစ်ခုလို့တောင်ပြောလို့ရပါတယ်โอเคဒီခရီးစဉ်မှာအဓိကအဆင့်၄ဆင့်ရှိပါတယ်ပထမဆုံးကိုယ့်ရဲ့ customer ကိုရှာမယ်ပြီးရင် 4 piece တဲ့က product နဲ့ price အကြောင်းပြောမယ်အဲ့ဒီနောက် place နဲ့ promotion ကိုဆက်ကြည့်မယ်နောက်ဆုံးမှာတော့အားလုံးကိုပေါင်းပြီး strategy တစ်ခုတည်ဆောက်သွားမှာပါကဲပထမဆုံးအနေနဲ့ကို product အကြောင်းမစဉ်းစားခင်မှာကိုယ့်ရဲ့ customer အကြောင်းကိုအရင်ဆုံးစဉ်းစားရမယ်ဟုတ်တယ်ကိုစုံထုတ်တရားလို့သဘောထားကြည့်လိုက်ပထမဆုံးတာဝန်ကပါလဲဆိုတော့ကိုယ့်ရဲ့ဖြစ်မဲ့ပရိသတ်ကိုအတွင်းကြနားလဲဖို့ပဲဒါဟာဘလို့ marketing မဟာဗျာအတွက်မဆိုမရှိမဖြစ်လို့အပ်တဲ့အခိုင်အမာဆုံးအခြေခံအုတ်မြစ်ပါပဲဒါဆို marketer တွေကဘယ်လိုလုပ်ပြီးစုံထောက်ကောင်းတွေဖြစ်လာကြတာလဲသူတို့မှာ STP model လို့ခေါ်တဲ့လို့ဝှက်လက်နက်တစ်ခုရှိတယ်ဒါတော့ဘာလဲဆိုတော့သူတို့ရဲ့အကောင်းဆုံး customer တွေကိုလေဆာရောင်းချီလို့တိကျစွာဖိမှတ်ထားနိုင်ဖို့ကူညီပေးတဲ့ရိုးရှင်းတဲ့အဆင့်30ပါလုပ်ငန်းစဉ်တစ်ခုပါပဲဒါကတော့တစ်ခုလို့မြင်အောင်ကြည့်လိုက်ပါအစားပိုင်းမှာတော့ဖိနိုင်ချေရှိတဲ့ customer တွေအများကြီးနဲ့ကျေပြားနဲ့စိတ်ခွက်ကြီးတစ်ခုလုံးနဲ့စတင်လိုက်တယ်ပြီးတော့မှအဆင့်ပြီးတစ်ဆင့်ကျေးမြောင်းအောင်လွှမ်းဆောင်သွားရင်နောက်ဆုံးမှကို product ကျော်အတင်တော်ဆုံးပရိသတ်ကိုရွေးထုတ်လိုက်တာပေါ့ပထမဆုံးအဆင့်ကတော့ segmentation ပါဒါက show train နေတဲ့ဈေးခွက်ကြီးတစ်ခုလုံးကိုယူပြီးတော့တရရနဲ့စီမံခန့်ခွဲရလွယ်ကူတဲ့အပိုင်းလေးတွေဖြစ်ပိုင်းဖြတ်လိုက်တာပါပဲဥပမာအယောင်သွေးဆောင်လက်နဲ့လေးကိုတုံးကြီးတပုံကိုအယောင်နဲ့ပုံစံလိုက်တေးချာစီးခွဲလိုက်တယ်လို့မျိုးပေါ့အဲ့ဒီခါကျမှအလုပ်လုပ်ရတာပို့လွယ်သွားတာကို Okay အခုစီခွဲထားတဲ့ Lego အုပ်စုလေးတွေရပြီဆိုတော့ရွေးချယ်မှုတစ်ခုလိုရတော့မယ်ဘယ်အုပ်စုတော့ကျွန်တော်တို့ကတစ်ခုခုတိဆောက်ပေးမှာလေဒါကတော့ targeting အဆင့်ပေါ့ပြီးတော့ဒါကကိုယ့်ရဲ့ marketing လုပ်ငန်းစဉ်တစ်ခုလုံးကိုပုံဖော်ပေးမယ်တကယ့်ကိုအရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုပဲဖြစ်ပါတယ်နောက်ဆုံးအဆင့်ကတော့ positioning ပါဒါက customer တယောက်ရဲ့စိတ်ထဲမှာကို product တွေအတွက်တည်တတ်နေရာလေးတစ်ခုကိုဖန်တီးတိဆောက်တာပါဒီလိုစဉ်းစားကြည့်ပါကို product ကလူတယောက်ဆိုရင်သူ့ရဲ့ pin ကိုဇယိုက်ကဘယ်လိုမျိုးဖြစ်မလဲအားကိုးရတဲ့တငယ်ချင်းတယောက်လိုလားအမြဲတမ်းအသစ်အဆန်းတွေဖန်တီးတတ်တဲ့သူလားဒါမှမဟုတ်ဈေးသက်သာပြီး smart ကြတဲ့ရွေးချယ်မှုတစ်ခုလားကောင်းပြီအခုပြမှတ်ထားမဲ့ပရိသတ်ကိုဖော်ထုတ်ပေးပြီးကဲအခုဘာဆက်လုပ်မလဲသူတို့တော့ပဲတီးတန့်အတင်တော်လုံးကန့်လန့်မှုတစ်ခုကိုဖန်တီးရမယ့်အချိန်မှာပဲဒီနေရာမှာပဲ 4 piece လို့လူသိများတဲ့ marketing mix ကအသုံးဝင်လာတာပါဒါဆို 4 piece ဆိုတာဘာတွေလဲဒါကိုယ့်ရဲ့ marketing ဟင်းချက်နေတဲ့တာမရှိမဖြစ်ပါဝင်ဖြစ်စီ၄မျိုးလို့သဘောထားလိုက်ပါ product price place နဲ့ promotion ပေါ့ဒီလေးခုတာမှန်မှန်ကန်ကန်ပေါင်းစပ်နိုင်တကယ်ကောင်းတဲ့ marketing လက်ရာခုကိုဖန်တီးနိုင်မှာတေးချပါတယ်ဒီအပိုင်းတစ်ခုချင်းစီမှာသူအခန်းကဏ္ဍနဲ့သူအရေးပါပြီးအားလုံးဟာတစ်ခုညတစ်ခုချောမွေ့စွာချစ်ဆက်ပြီးအလုပ်လုပ်ဖို့လိုအပ်တယ်စီကောင်းကောင်းထိုးထားတဲ့စက်တလုံးလို့ပေါ့အပိုင်းတိုင်းကအရေးကြီးတယ်ကဲအဓိကအတဲ့နှလုံးဖြစ်တဲ့ product နဲ့စလိုက်ကြရအောင်ဒါကကိုကဘာကြီးကိုခန်းလန်းနေတဲ့အရာကို customer ရဲ့ပြဿနာကိုဖြေရှင်းပေးမဲ့အရာပဲလေဒီလုပ်ငန်းကိုလုပ်ခိုင်နေရခြင်းရဲ့အဓိကအကြောင်းရင်းကိုယ်တိုင်ပါပဲဒါမဲ့ product ဆိုတာရုပ်ဝတ္ထုပစ္စည်းတစ်ခုတည်းကိုပြောတာမဟုတ်ဘူးအများကြီးပိုကျေပြန်တယ်ဒါဟာကိုကန်းလန်းတဲ့အတွေ့အကြုံတစ်ခုလုံးပါပဲထုတ်ပေါ်မှုပုံစံကနေစပြီး customer ဝန်ဆောင်မှုအစုံအသေးစိတ်တိုင်းကအရေးကြီးတယ်ဒီရာအလုံးပေါင်းစပ်လိုက်မှာသာ customer အတွက်တကယ်တန်ဖို့တစ်ခုကိုဖန်တီးပေးနေတာပါ Okay ကိုမှကုန်ပစ္စည်းကောင်းတစ်ခုရှိသွားကောင်းပြီကဲအဲ့ဒါဘယ်လောက်တန်ဖို့ရှိတယ်လဲဒီမိကွန်းကကျွန်တော်တို့ကိုဒုတိယ P ဖြစ်တဲ့ price ကိုခေါ်သွားပါဒီအပိုင်းကနည်းနည်းတော့ခေါင်းဆိုင်ရတယ်ဘာလို့လဲဆိုတော့ဒါဟာကုန်ကြစိတ်ကိုကာမိယုံတက်မဟုတ်ဘူးလေတကယ်တန်ဖို့ကိုပါထင်ဟပ်ပြနိုင်ဖို့လို့ပါပဲဇင်းုံတတ်မှတ်တာနဲ့ပတ်သက်ပြီးအဓိကစဉ်းစားပုံနှမျိုးရှိတယ်တစ်မျိုးကကိုယ့်ရဲ့ကုန်ကြစိတ်ကိုအတွင်းဘက်ကနေကြည့်ပြီးအမျက်ပေါင်းထဲမလားကာမမို့ customer တွေပဲအခင်းကနေကြည့်ပြီးတော့ဒီဟာကသူတို့တော့ဘလောက်တန်တယ်လဲလို့မေးမလားဆိုတာပါပဲအကောင်းဆုံးနည်းလမ်းကတော့များသောအားဖြင့်ဒီနှစ်ခုကြားကဖြားချေတစ်ခုမှရှိတတ်ပါတယ်
ကဲအခုဆိုရင် product လည်းရှိပြီး price လည်းသတ်မှတ်ပြီးနောက်ထပ်ကြီးမားဆုံးစိန်ခေါ်မှုကတော့အဲ့ဒါကို customer တွေလက်ထက်ဘယ်လိုရောက်ပို့မလဲပြီးတော့ဒီ product ရှိနေတယ်ဆိုတာကိုသူတို့တွေဘယ်လိုသိအောင်လုပ်မလဲဆိုတာပါပဲဒီနေရာမှာပဲ place နဲ့ promotion ဆိုရင်နောက်ပြီးနှစ်ခုကအသုံးဝင်လာပါပြီ တတိယ P ကတော့ place ပါဒါကကိုယ့်ရဲ့ product ကိုလွယ်လွယ်ကူကူရရှိနိုင်အောင်လုပ်ဆောင်တာနဲ့သက်ဆိုင်တယ်ကို customer တွေကဘယ်နေရာမှာဈေးဝယ်လေးရှိလဲသူတို့အတွက်ကိုယ့်စီကနေဝယ်ဖို့ဘလို့အလွယ်ကူဆုံးဖြစ်အောင်လုပ်ပေးနိုင်မလဲဒီခေတ်မှာအဆင်ပြေလွယ်ကူမှုကအဓိကကျပါတယ် ဒီခေတ်မှာ place ဆိုတာလူစီကားတဲ့လမ်းပေါ်ကဆိုင်ဒီဇိုင်းတင်မဟုတ်တော့ဘူး24နာရီပတ်လုံးဖွင့်ထားတဲ့ online ဆိုင်ဒီဇိုင်းဖြစ်နိုင်တယ်လို့ဒေတာကန်ဈေးထက်ကယာယီဆိုင်ခန်းလေးတစ်ခုလည်းဖြစ်နိုင်တယ်အဓိကကတော့ကို customer တွေရှိနေတဲ့နေရာမှာကိုလည်းရှိနေဖို့ပါပဲနောက်ဆုံးတစ်ခုကတော့ promotion ပါဒါကကိုယ့်ရဲ့ an all စရာကောင်းတဲ့ product အကြောင်းကိုတစ်ကမ္ဘာလုံးကိုကြီးညာတဲ့အပိုင်းပေါ့ကိုယ့်ရဲ့ပြည်သက်နဲ့ chase ဖို့ရေရှည်ဆက်ဆံရေးတစ်ခုတည်ဆောက်ဖို့ပြီးတော့ကိုယ့် product ကိုသုံးကြည့်ဖို့ဆွဲဆောင်စီရုံရမယ့်အခွင့်အရေးတစ်ခုပါပဲ promotion မှာပုံစံမျိုးရှိနိုင်ပါတယ်တမိုင်းရုပ်ကြအကြုံညာတွေကနေ social media campaign တွေအထိဈေးလျှော့ရောင်းချတာတွေကနေဘာသာစကားနဲ့ဈေးကွက်ချဲ့ထွင်တာတွေအထိအများကြီးပဲဒါပေမဲ့ရီမန်းချက်ကတော့အမြဲတမ်းအတူတူပါပဲကိုယ့်ရဲ့သတင်းစကားကိုလူတွေစီရောက်အောင်ပို့မယ်ပြီးတော့အယောင်မြင့်တယ်မယ်ကဲအခုတော့အားလုံးကိုပေါင်းဆက်ရမယ့်အချိန်ရောက်ပါပြီကျွန်တော်တို့ဒီဘဟေလီရဲ့အစိပ်ပိုင်းအားလုံးကိုလေ့လာပြီးသွားပြီဆိုတာအခုသူတို့အားလုံးကိုဘယ်လိုပေါင်းဆက်ပြီးအစွမ်းထက်တဲ့ marketing မဟာဗျူဟာတစ်ခုဖြစ်လာအောင်ဖန်တီးမလဲဆိုတာကြည့်လိုက်ကြရအောင်ဒီတော့အထူးအမှတ်ရမှာကဒါပါပဲ STB ဆိုတာကိုယ့်အသက်တန်လိုက်အိမ်မြောင်တစ်ခုလိုပဲဘယ်ကိုသွားနေလဲဘယ်သူနဲ့တူသွားနေလဲဆိုတာကိုလမ်းညွှန်ပေးတယ် 4Ps ကတော့ကိုယ့်ရဲ့လက်နဲ့ကိရိယာအစုံပေါ့ကိုယ့်ရဲ့တင်ဘောကိုတိဆောက်ပြီးရေပြင်ကိုဖြတ်တန်းဖို့အသုံးပြုရမယ့်ကိရိယာတွေပေါ့ခိပန်းတန်းကိုရောက်ဖို့ဒီနှစ်ခုလုံးလုံးရပါတယ်ဒါကကျွန်တော်တို့ကိုအရေးကြီးဆုံးမေးခွန်းတစ်ခုစီခေါ်ဆောင်တော့ပါတယ်ဖြစ်နိုင်ခြေရှိတဲ့ customer တယောက်ကိုနည်းနည်းလေးပိုနားလည်လာအောင်ဒီနေ့ဘယ်အရာတစ်ခုကိုစပြီးလှုပ်ဆောင်နိုင်မလဲဘာလို့လဲဆိုတော့ marketing ဆိုတာနောက်ဆုံးမှာရောင်းချခြင်းအကြောင်းမဟုတ်ပါဘူးတကယ်တမ်းတော့ဝန်ဆောင်မှုပေးခြင်းအကြောင်းသာဖြစ်ပါတယ်